ကဘာပေါင်းများစွာတော်လည်းမယင်မတွက်နိုင်အောင်ရှင်းရတဲ့အသင်ရှိရကတကကာလဘလုံးဗုဒ္ဓံတရအသင်ရှိရကဆိုတာကတော့ဘုရားတန်ဆုံးနဲ့ဘုရားတန်ဆုံးအကျမယင်မတွက်နိုင်နဲ့နိဗ္ဗာန်ခေတ္တလေးကိုဗုဒ္ဓံတရအသင်ရှိရကလို့ခေါ်ပါတယ်ဒီဗုဒ္ဓံတရအသင်ရှိရကကတော့ဘုရားတန်ဆုံးပွင့်ပြီးတော့နောက်ထပ်ဘုရားတန်ဆုံးမပွင့်မချင်းကိုအသင်ရှိရကလို့ခေါ်တော့တချို့တချို့ဘုရားတန်ဆုံးနဲ့တချို့
ဆုကမာတာလင်ပွင့်ရုံဓမ္မတာရှိပြီးတော့ဒီကဘာမှာလူတို့စသည်ဖြစ်ပေါ်လာတဲ့အချင်းဇမကြီးကလည်းဇမတို့ရဲ့တက်တန်းကုန်လို့လူပြည်လူလောကမှာလူသားအဖြစ်နဲ့ရောက်လာတဲ့အချင်းခါတွေဆိုကြတော့နော်ဒုလူသားတွေဒီအတင်းချင်းနဲ့ခြေပြီးအသက်ခြေကြပါလေမရင်မတွက်နဲ့အောင်နှစ်ပရိစေတအဖြစ်ဘယ်ရဘယ်များလို့ကနန်းချပြီးမရင်မတွက်နဲ့လောက်အောင်အသက်ခြေကြအဲ့ဒီတက်တန်းချင်းရကနေပြီးတော့ရာဂဒေါသမောဟမာမနဣဒ္ဓမေစရိယအစရှိတဲ့ကိလေသာတရားစုလို့ရနှိမ့်ချဖို့တန်ချက်ကိုခံရတဲ့အတွက်တတန်းနေတတိပိတူလာလိုက်တာ10နှစ်ရောက်အဲဒီလိုဆုံးလာတဲ့အချိန်ပေါ့ပထမဆုကမှာကဂုဏ္ဍမြတ်စွာဘုရားပွင့်တယ်လို့တချို့ဒီလိုအဆုံးလည်းရှိပါတယ်အဲဒီဆုံးလာလိုက်တော့10နှစ်ရောက်ပြီဇဏိတန်းကနေပြီးတော့မေတ္တာကရုဏာမုဏိတဥပက္ခခေါ်တဲ့ကျင့်ကြံနေသေးတယ်နော်ကကြီးရင်ဆိုင်လိုက်တာကကြီးသုံးဝဆိုင်လာတော့တရဝရီနည်းနည်းပပပဲကျန်နေ။ကျန်နေတဲ့တရဝရီကနေပြီးတော့မေတ္တာကရုဏာမုဒိတာဥပက္ခခေါ်တဲ့ဓမ္မစိုးတရားတွေပွားလိုက်တဲ့အတွက်တက်တန်းနေတစ်ဖန်ပြန်ပြီးတော့ရှည်လာလိုက်တာအလင်းကြီးရရောက်တယ်။အဲဒီအလင်းကြီးရကလည်းတခါရာဂဒေါသမောဟမာမနဣန္ဒမေစရိယအစရှိတဲ့ကိလေသာတရားစိုးတော့နှိမ့်ချက်ခံရတဲ့အတွက်တက်တန်းနေတစ်ဖန်ပြန်တွန်းလိုက်တာစနေတန်းပြန်ရောက်တော့အဲဒီဒုတိယဆုတ်ကမှာဝါဏဂုံမြတ်စွာဘုရားပွင့်တတိယဆုကမှာကတ္တဗမြတ်စွာဘုရားပွင့်တယ်လို့ဒီလိုအဆိုတခုလည်းရှိတယ်။အဲကတ္တဗမြတ်စွာဘုရားကလူတို့တက်တန်းအနှစ်2000တန်းကြတဲ့အချိန်ကမှပွင့်တယ်ပါလေ။အဲဒီအနှစ်2000တန်းကနေပြီးတော့တဘာဝရီတဖြည်းဖြည်းရာဂဒေါသမောဟတွေကမာမနဣဒ္ဓမစ္စရိယတရားတွေကအလွန်နှိမ့်ချတဲ့အတွက်တဖြည်းဖြည်းတက်တန်းတိုးသွားလိုက်တဲ့ဇနိရောက်ပြီ။ဇနိတန်းရောက်တဲ့အချိန်ကမှကျွံ့ကြနေသေးတဲ့တဘာဝရီကနေပြီးတော့မေတ္တာကရုဏာမုဒိတာဥပက္ခခေါ်တဲ့ဗေမဇ္ဇတရားတွေပြန်ပေါ်လိုက်တော့တက်တန်းစိတ်ဖြေသွားပြီ။ဒီတော့လည်းအချိန်ကမှအတင်ရှိရအတင်ရှိရကလည်းတဖန်ပြန်ပြီးဆုတ်လာလိုက်တာဦးဇင်းတို့နှစ်ပေါင်းတရားတန်းရောက်မှဂေါရမမြတ်စွာဘုရားပွင့်လာပါတယ်။ကန္နမဘုရားရှင်သာသနာတော်ကနေပြီးတော့ဂေါရမဘုရားရှင်သာသနာတော်အတွင်းအဖြစ်ဒီနှစ်ခုကိုဗုဒ္ဓံတရအတင်ရှိရကလို့ခေါ်ပါတယ်။အဲဒီဗုဒ္ဓံတရအတင်ရှိရကတကပလုံးဘာဖြစ်တယ်လဲ။မဟာဒုက္ခကြီးကျယ်စွာသောဆင်းရဲဒုက္ခကိုအနုဘိတောအစဉ်ခံစားပြီးပဲအဝိဇ္ဇိနည်းမှာဗုဒ္ဓံတရအတင်ရှိရကတကပလုံးကြီးကျယ်တဲ့ဆင်းရဲဒုက္ခတွေခံစားရတယ်။ခံစားပြီးတဲ့အချိန်ကကျတော့ဘာဖြစ်လဲ?ဣမသမေဘုဒ္ဓောပါတိဤဂေါရမမြတ်စွာဘုရားပွင့်တော်မူရာအချိန်ကကာလ၌သာသကဟနဂရိယာဇကျောမြို့၌ဧကသမေဘုဏပါဏိကုလခရေတခုသောအစအာဟာရပေါများတဲ့ဤ၌နိဗ္ဗာန်တည်းလူလာဖြစ်ရလိမ့်မည်။အမျိုးအနွယ်တစ်ခုပေါ့အစအာဟာရပေါများပြည့်စုံနေတဲ့အမျိုးအနွယ်တစ်ခုရဲ့အိမ်မှာလူလာပြီးဖြစ်ပြီ။ရာဇကြောမှာပဲဖြစ်ပါတယ်နော်ဖြစ်လိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲဒီကလေးကကံလေးကဘုနကကတ္တဗဘုရားရှင်သာသနာတော်သို့ဖို့ရှင်းပိုင်းကောင်းမှုကုသိုလ်တွေပြုထားတာလည်းသူမရှိဘူးလားရှိပါတယ်ဒီကံလေးတွေကလည်းဒီဘက်ကအကျိုးပေးဖို့ရန်အခွင့်တန်လာတဲ့အချိန်ဖြစ်တော့အစာရည်စာပေါများတဲ့ကျွဲဝချမ်းသာနေတဲ့မိဘတွေထံမှလူတော့လာဖြစ်ရပြီဖြစ်ပေမဲ့လို့ဒီဘက်ကဘာဖြစ်လာလဲအကုသိုလ်ကအချိန်ကလည်းမကုန်ဖြစ်နေပြန်လဲမကုန်းတော့ဘာဖြစ်လဲသူချင်းချင်းသွားနိုင်တဲ့အရွယ်လောက်ကနေစပြီးတော့ဘယ်တော့မှနေဝတယနေသီတော်နဗ္ဗတဗုဒ္ဓတော်ဣစ္ဆတိသောဗဒ္ဒကမနာကာလတော်ဗဒ္ဒယနေဝတယနေသီတော်နဗ္ဗတဗုဒ္ဓတော်ဣစ္ဆတိသောထိုကလေးသူငယ်သည်
ဗရဒဂမနာကာလတော့ခြေပြင်းသွားနေတော့အချိန်ကာလမှာပတ်ထရာဆက်၍ဒယနေ့အိယထေ၌တိတောအိစေအန်တော်ဟာဗဒံထမင်းကိုဒယနေ့အိယထေ၌တိတောအိစေအန်တော်ဟာနေဝအိစေတိအလိုမရှိပေဗဒံထမင်းကိုပုစီတုံစာအန်တော်ဟာနာအိစေတိအလိုမရှိပေအိယဘောမအိစေဖို့ဘယ်လိုမှအလိုမရှိဘူးအိချင်းနဲ့စိတ်ထားနည်းနည်းမှမရှိဘူးသမင်းကိုဇက်ပြင်းနဲ့စိတ်ထားလဲနည်းနည်းမှမရှိဘူးဘာဖြစ်လို့လဲယဟနာမတိကိုသူကဆင်းရဲခဲ့တဲ့အချင်းခါကဘယ်လိုဆင်းရဲခဲ့လဲအိယာဘောမှာကျောင်းတယ်ကသေဆုံးလာတဲ့ဂရင်းညောင်ဆုံးဖြစ်အိယာဘောမှာအိစေချင်းချင်းမြေမှာအိစေထံကမြတ်သေးတယ်ဆိုပြီးဒီလိုဆင်းရဲခဲ့သူတို့မတိကိုဂရင်းညောင်ဆုံးအိယာချင်းနဲ့မအိစေလို့တဲ့စိတ်ထားမြေကြီးပေါ်မှာအိတ်စီလုံတဲ့စိတ်ထားတွေမရှိကြဘူးလားရှိကြတယ်ကြောက်ဖို့သိကောင်းတယ်နော်အဲဒီစိတ်ထားချမ်းရံပြီးတော့ပြုစုပြည့်ထောင်ခဲ့တဲ့ဒီအကုသိုလ်ကံကြီးကသူ့ကိုမြေကြီးပေါ်မှာအိတ်ဆက်ချင်းနဲ့စိတ်ထားကရေညောင်သောအိယာထက်နဲ့မအိတ်ဆက်လုံတဲ့စိတ်ထားတွေကိုဖြစ်ပေါ်စေတယ်နော်ဖြစ်ပေါ်စေပြီးတော့နောက်တစ်ခုဗတ္တံပုံစီတုံနာအိသတိဗတ္တံသမင်းကိုလည်းပဲပုံစီတုံစံအံတော်ခန္ဓာအိသတိအလိုမရှိခဲ့ပေ။ကျောင်းတကာလှူတဲ့စွန့်စမ်းတဲ့အစအရှင်ဖျားမစင်စမ်းနေတာကမြတ်သေးတဲ့ဆိုပြီးဆင်းရဲခဲ့။ကျောင်းတကာလှူတဲ့စွန့်ကိုမစမ်းစီလို့တဲ့စိတ်ထားမရှိခဲ့ဘူးလား။မစင်ကိုစမ်းစီလို့တဲ့စိတ်ထားလည်းမရှိခဲ့ဘူးလား။ရှိခဲ့တယ်။အဲ့ဒီစိတ်ထားရှိတဲ့ဟိုရန်ကမတင်မြတ်ကြည့်တာမစင်စမ်းတာမဟာဘလူပဲစားမယ်ကြည့်ပေါ့နော်အတ္တနောတရီရဝလင်္စမေဝခတတိအတ္တနောမိမိဤတရီရဝလင်္စမေဝခန္ဓာကိုအငြိအကျဟုခေါ်ဆိုအပ်တဲ့မိမိမစင်ကိုသာလင်္ခတတိခေဆာ၍နေပေ၏ကြည့်ကြည့်လားဘဝနဲ့အချင်းကကစပြီးတော့နော်မိမိကိုအငြိအကျလို့ခေါ်ဆိုအပ်တဲ့မိမိမစင်ကိုပဲမိမိပြန်ပြီးတော့စားနေတယ်သမင်းကိုစားခြင်းနဲ့စိတ်ထားရှိလားမရှိဘူးသူတို့ဘာကိုသမင်းမစားစေလို့တဲ့စိတ်ထားကမိမိကိုသမင်းမစားစေခြင်းနဲ့စိတ်ဓာတ်တွေပေါ်လာအောင်ဖန်တီးပေးလိုက်သူတို့ဘာတွေကိုမစင်စားစေလို့တဲ့စိတ်ထားကမိမိကိုမစင်စားခြင်းနေတဲ့စိတ်ဓာတ်တွေပေါ်လာအောင်ဖန်တီးပေးတယ်ကြောက်ဖို့မကောင်းဘူးလားနတ်တာမြစ်ကြီးရဲ့စွာဆန်းဆန်းသာသာနေခြင်းပါလေနဲ့ဆန်းဆန်းသာသာနေကြရသလားမနေကြရဘူးဘာကြောင့်လဲဣဒံမစ္စရိယတရားကြီးကြောင့်သဉ္ဇဉ်တတာနေခြင်းတော်လဲသဉ္ဇဉ်တတာမနေကြရဘူးစိတ်ရှင်ကျင်းပြီးနေခြင်းပေမဲ့လို့စိတ်ရှင်ကျင်းပြီးတော့မနေကြရဘူးလို့ဒီလိုဆရာဟောတယ်နော်နောက်တစ်ခုမိဘတွေဘက်ကဘယ်လိုဖြစ်လာလဲဘာလာတယအာဇာနန္ဒဂရောတိတိတံဘောတိတုဘာလာတယကိရိသူငယ်မိုင်မဲလေးသည့်အတွက်ကြောင့်အာဇာနန္ဒမတိတိဖြစ်ဖြစ်ဂရောတိထိုကဲ့သို့ပြုလုပ်နေပြီဤဣတိဤသောနှလုံးပိုင်း၍တန်ထောသူငယ်ကိုပေါ်တင်သူမွေးဖြူ၍ထားကြလေကုန်၏မိဘတွေဘက်ကတော့ဩကလေးမသိလို့မိုက်မဲတဲ့အယွယ်ဖြစ်လို့ဒီလိုပြုလုပ်ထားပဲလို့နှလုံးပိုက်ပြီးဒီကလေးကိုဆက်လက်ပြီးတော့ပဲမွေးထားပါတယ်နော်ဒါပေမဲ့ဘာဖြစ်လဲမဟာလကကလေးပြေဝဋ္ဌဏီဝတေတုံနာအိသံတိနဂောဝဝိစရတိဘူမိယံတယတိအတ္တနောတရီရာဝလင်္စာမေဝခတတိမဟာလကကလေးပြီအတ္တအရွယ်ကြီးပြင်းလာတဲ့အချိန်ကာလ၌လည်းပဲဝဋ္ဌံအောကောလေဝတိတုံဝံအံတော်ခဏအိစေတိအလိုဆန္ဒမရှိပေ။နေဘောဝအောမစီအတိနိသလင်ဝိစရတိလက်လက်ကျဆပ်၍နေပြန်၏။အတ္တကြီးလာတဲ့အချိန်ကငယ်တော့ကတော့ငယ်လို့မိုက်လို့ထားလိုက်ပါတော့။မိဘတွေကဒီလိုသဘောထားနဲ့ခွင့်လုပ်ခဲ့။အတ္တကြီးလာပြန်တော့လေဝဋ္ဌံအောကောနိဝတေတုံဟုယုံဉာဏ်ခန္ဓာအိသတိအလိုမရှိဖြစ်နေပြန်၏အတ္တကြီးလာတဲ့အချိန်ကကြတော့အဝဝဋ္ဌိနဲ့စိတ်ဓာမရှိဘူးနေကောဝဝိစရတိနေကောဝဝမစီအရှင်နိသနဝိစရတိလက်လက်ကျဆပ်၍နေတတ်၏အဝမဝဖဲနဲ့လက်လက်ကျဆပ်ပြီးနေရတယ်ဘာဖြစ်လို့လဲကျောင်းတရကလှူတဲ့တန်ခါကိုဝုံယုံချင်းတဲ့အရှင်ပြအဖို့အဝမစီအရှင်နိနေချင်းကမြတ်ပါတယ်ဆိုပြီးဒီလိုဆင်းရဲခဲ့ဒီလိုကြည့်ခြင်းကမှသူတို့ဘာကိုအဝဝစီလိုတဲ့စိတ်ထားရှိလားမရှိဘူးအဝမိုးစီခြင်းနဲ့စိတ်ထားရှိခဲ့
ဘုရားကအိုးမိုးစီရင်နဲ့ဒီစိတ်ထက်ကသူ့တန်တမှာလဲအိုးမိုးချင်းနဲ့စိတ်တက်ပြီးပေါ်လာအောင်ဖန်တီးပေးနေတယ်နော်နောက်တစ်ခုအိုးမစီအချင်းကြီးနေတာကမြတ်သေးတယ်ပြောတော့အချင်းပြကိုတော်လုံးနေတာကကောင်းတယ်ဆိုတော့ဘုရားကကိုတော်လုံးနေစီခြင်းနဲ့ဆိုတဲ့စိတ်ထားမရှိဘူးလားရှိပါရဲ့ဘုရားကကိုတော်လုံးနေစီခြင်းနဲ့ဆိုတဲ့ဒီစိတ်ဓာတ်ကသူ့ကိုတော်လုံးနေခြင်းနဲ့ဆိုတဲ့စိတ်ဓာတ်တွေပေါ်လာအောင်ဖန်တီးမပေးဘူးလားဖန်တီးပေးတယ်နည်းနည်းတတိထားကြနော်ဒါကြောင့်ဒီလက်နှလုံးတော်ရှိနေတဲ့ပါဇက်ကလေးကိုလုံးလုံးချုံချုံထိမ့်သိမ့်စောက်စောက်တက်ဖို့တော့အလုံးမလုံးဘူးလားလိုအပ်နေတယ်နော်နောက်တစ်ခုဘာဖြစ်တယ်လဲဘူမိယတယတိဘူမိယမြေကြီးပေါ်တဲ့တယတိအိဆက်ရွေနေတတ်ဤအဲ့ရပေါ်မှာတင်းပြီးတော့အိဆက်ခိုင်းတယ်ဘယ်တော့မှအဲ့ရပေါ်မှာမနေဘူးမြေကြီးမှာပဲသွားပြီးတော့အိတယ်မြေကြီးမှာအဲ့ရတာကိုပဲမုစီရောပြောပိုက်နှိမ့်ချက်ဘာဖြစ်လို့လဲအရှင်ဘုရားကြောင်းတယ်ကလှူတဲ့ဂရင်းညောင်ဆောင်ပေါ်မှာအိတ်ချင်းတဲ့မြေကြီးပေါ်မှာအိတ်ထက်ကမြတ်သေးတယ်ဆိုတော့ဂရင်းညောင်ဆောင်ပေါ်မှာသူတို့ဘက်ကမအိတ်စေခြင်းနဲ့စိတ်ဓာတ်တွေမရှိခဲ့ဘူးလားရှိတယ်ဘုရားကဂရင်းကြောင်ဆောင်ပေါ်မှာမအိပ်စေခြင်းနဲ့ဒီစိတ်ဓာတ်ကသူ့ကိုယ်နဲ့ဂရင်းကြောင်ဆောင်ပေါ်မှာအိပ်ခြင်းနဲ့စိတ်ဓာတ်တွေမဖြစ်အောင်ဖန်တီးပေးနေတယ်။ဘုရားကမြေကြီးပေါ်မှာအိပ်ဆက်စေလို့တဲ့စိတ်ဓာတ်ကမရှိခဲ့ဘူးလား။ရှိခဲ့တယ်။ဘုရားကမြေကြီးပေါ်မှာအိပ်ဆက်စေလို့တဲ့ဒီစိတ်ဓာတ်ကသူ့ကိုယ်မြေကြီးပေါ်မှာအိပ်ခြင်းနဲ့စိတ်ဓာတ်တွေတစ်ပွားပွားပေါ်လာအောင်ဖန်တီးပေးနေတယ်။နော်။ကြောက်ဖို့မကောင်းဘူးလား။စိတ်ကောင်းနေနော်။တူးနဲ့တူးဖြစ်တဲ့ခဏတွေ့ကြဒါလေးတွေမုန်းရတဲ့အိယာထဲမှာတညလောက်သူအိတ်ဆက်တွားရမယ်ဆိုရင်ချမ်းမြသာသာလေးအိတ်ဆက်တွားရခြင်းဒီဟုသောအကြောင်းကြောင့်သူတန်တမ်းမှလည်းကုသိုလ်တရားတွေတိုးပွားနိုင်တယ်မိမိတန်တမ်းမှလည်းကုသိုလ်တရားတွေမတိုးပွားနိုင်ဘူးလားတိုးပွားနိုင်တယ်ဒါပေမဲ့ဝန်တုံချင်းမစ္စရိယတရားလက်ကိန်းထားနေတဲ့ပုဂ္ဂိုလ်တွေမှာဒီစိတ်ထမ်းမျိုးတွေထမ်းနိုင်ကြရလားမထမ်းနိုင်ဘူးမထမ်းနိုင်တဲ့အတွက်ကြောင့်ချမ်းသာခြင်းမှနည်းနဲ့ဆင်းရဲပြီးမနေကြရဘူးလားဆင်းရဲနေကြရတယ်ဘာဖြစ်လို့လဲဒီမစ္စရိယတရားကြောင့်ပဲနောက်တစ်ခုအတ္တနာတရီရဝိဉ္ဇမေဝခါတတိအတ္တနာမိမိဤတရီရဝိဉ္ဇမေဝကျင်ကြီးအညီအကျေခေါ်တာနဲ့ခါရတိခက်ဆာ၍နေပြန်ဤကြီးလာတော့လေမိမိကျင်ကြီးပဲမိမိပြန်ပြီးတော့ပဲစားနေတယ်သမင်းစားခြင်းနဲ့စိတ်ဓာတ်မရှိခဲ့ဘူးဘုရမတင်ကိုသမင်းမစားစေလို့တဲ့စိတ်ဓာတ်ကမိမိသမင်းမစားခြင်းအောင်ဖန်တီးပေးတယ်ဘုရားတွေကမစင်စားခြင်းလို့တဲ့စိတ်ဓာတ်ကမိမိမစင်စားခြင်းနဲ့စိတ်ဓာတ်တွေသာပေါ်နေအောင်ဖန်တီးပေးတယ်နော်အထာတမန္တမိရောနာယကုလခရတအလုဆေကောကေဝလံအလေးစနကောအာဇီဝကနဧတအလုဆေကောတိဒေတံတန်ဒီကံတတဝဣမန္တရကံပပစီထာတိအတံတုအထာကောတုအထထောခဏိအတ္တထုသံဘုကဤမန္တမိရောမိဘနှစ်ပါးထုတိအယံဤသူငယ်သည်ကုလကရတအမျိုးအိမ်ဤကုလကရတအမျိုးကောင်းအိမ်အနအလုံးစုကောမလျောက်ပတ်ပေ။ဟောဒီသူငယ်ကတော့အမျိုးကောင်းအိမ်နဲ့တော့မတော်တော့ဘူးနော်။ဘာဖြစ်လို့လဲ။တချိန်လုံးကသူကယဟန္တာမထေရကြီးကိုကြောင်းကောင်းကောင်းမှနေစီလိုတဲ့စိတ်ဓာတ်ရှိခဲ့လား။မရှိခဲ့ဘူး။ဒီလိုကြောင်းမျိုးနဲ့ဒီကိုယ်တော်မတန်ဘူးဆိုတဲ့စိတ်ဓာတ်တွေမရှိခဲ့ဘူးလား။ရှိခဲ့။ဘုရားညမှန်းနဲ့မိဘတွေကိုရင်ကမွေးထုတ်လိုက်တဲ့မိဘတွေကိုရင်ကတို့သားဟန်တို့အိမ်နဲ့တော့မတော်တော့ဘူး။ဟော။ဒီစိတ်ဓာတ်လေးကိုဖန်တီးမပေးဘူးလားဖန်တီးပေးတယ်မိဘအရင်ဆိုတာများသောအဖြစ်ပေါ့နော်သာသမီနဲ့မိဘဆိုတာအမတန်ဒုနဲ့ဒုဖြစ်ချင်းလူကြတာပါနော်ဒါတော့ယုတ်ကြီးတိရမီတယ်ဆိုတဲ့အတက်မိဘနေညာအနေနဲ့သာသမီကိုမြင်လိုက်ရင်ယင်းနဲ့မှအေးသွားတဲ့သဘောပါခုအေးသလားမအေးဘူးဘာဖြစ်လို့လဲသူကမအေးတဲ့ကံကြီးကိုမထူထောင်ခဲ့ဘူးလားထူထောင်ခဲ့တယ်ဒီအိမ်နဲ့ဒင်းတော့မတန်တော့ဘူးမိဘတွေကိုယ်တိုင်ကဆုံးဖြတ်ချက်ချတယ်သူပြန်ချင်ချလိုက်တော့ဘာလုပ်လဲမကောင်းတော့မကောင်းတော့ကြောင်းပို့တယ်ဘုန်းကြီးကတော့ဒီလိုမဆိုလိုကောင်းတော့ယောဂီစောင့်ကြတာမဟုတ်ဘူးနော်မကောင်းကြောင်းပို့တယ်ဆိုတဲ့စကားအတိုင်းပဲဒေဝနံအလေးစနဲကောအာဇီဝကနာဧတအလုသုရိကောဒေဝလာအလေးစနဲကောသတ္တအရှက်မရှိတဲ့ဧတောဤပုဂ္ဂိုလ်ဒီကအာဇီဝကနာတကယ်တော်တို့အလုသူကြီးကလျှောက်ပတ်ပါပြီ။ဩဒီအချက်မရှိတဲ့တတ်တဲ့ပဲ။ဒီအချက်မရှိတဲ့ဒီလိုပုဂ္ဂိုလ်ဟာတော့တို့နဲ့တော့မတော်ဘူး။အာဇီဝကခေါ်တဲ့တကယ်တော်နေနဲ့ပဲတော်တယ်။တကယ်တော်ဆိုတာကတော့နှစ်စားတော့ရှိပါတယ်နော်။သာဏပရိပါဇကဣသာဏပရိပါဇက။သာဏပရိပါဇကဆိုတာကတော့ဥဝတ္တ။ဣသာဏပရိပါဇကဆိုတာကတော့အဝမိုးကြဘူး။အဲဒီဣသာဏပရိပါဇကခေါ်တဲ့အဝမိုးတာကတော့နာမည်ကြောင့်ဖြစ်တဲ့ဥပက္ခကြီးလို့လည်းပါပါတယ်နော်
အဲဒီအဝတ်မို့တဲ့အစ္ဆန္ဒပြိဘာတကတွေကိုတက္ကရုံဆိုပြီးဒီလိုနဲ့ခေါ်ကြတယ်။အဲဒီတက္ကရုံနေနေတော့တင်းနေထက်တန်းနေတို့နဲ့တို့အိမ်နဲ့တော့တင်းမတန်တော့ဘူးလို့ဒီလိုဆုံးဖြတ်ချက်ချတယ်။ချက်ပြီးတော့မဖြစ်လဲဒေသန်ထွေတက္ကရုံတို့ဤတန်ဋိကအထသို့နေတော်ခေါ်ဆောင်၍ဗန္ဒီအရှင်မြတ်တို့ဖျားဤမန္တရကဤသူငယ်ကိုပပစိတ်ဆရာပြုပေးပြီးတော့မူကြပါကုန်ဖျား။မင်းဒီဘလောက်ကောင်းလဲ။ကြည့်လား။အရှင်ဘုရားတို့ဒီကလေးလေးကိုရှင်ပြုပေးတော်မူကြပါတဲ့။တကယ်တော့ရှင်ပြုပေးခြင်းနဲ့စိတ်ဓာတ်မျိုးဟုတ်လား။မဟုတ်ဘူး။စွန့်ပစ်ထားပဲ။ဒါပေမဲ့စွန့်ပစ်တယ်ဆိုတော့လေနည်းနည်းဂုံသိက္ခာဆိုတာကနည်းနည်းငဲ့ချရတယ်နော်။ငဲ့ချရတော့စွန့်ပစ်တယ်ဆိုတော့မကောင်းတော့သူကသူနဲ့အလတ်တူနေတဲ့တကယ်တော့နေထိုင်တော့ပြီးပို့ပြီးရှင်ပြုတယ်။ရှင်ပြုလိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲ။အထနန္တေပပစိတ်တို့အထတုကနိုင်နန်းထိုသူငယ်ကိုတေထိုတကယ်တွန်းသောကပပစေတော်ရှင်ယံပြုပေးပေးကြကုန်၏ရှင်ယံပြုပေးတယ်ရှင်ယံပြုပေးလိုက်တဲ့အချိန်ကတော့မလုပ်ကြတဲ့ပပစင်တာသဗ္ဗနာကလပမာနေအဝတိထပိတဝတွေနအန္တကုဒနာဥပရိပတရာနိတတဝဒေတာဥပရိနိတိတဝတာလတလထိခန္တိဟကေတိလုံစိတ်သူပပိစန္တာသဗ္ဗနာရှင်ယံပြုကြကုန်၏ရှိတော်ကကလပမာနိအဝတိလေမျိုးပမာဏရှိတဲ့တွင်နေတဲ့တပိတဝါထိုသူငယ်ကိုထား၍တွင်းနေတူလိုက်တယ်။ဒါတူပြီးသားကြောင့်မှအစင်းနဲ့ကြည့်ပြီးသားပါနော်။အဲဒီလေမျိုးပမာဏလောက်အထိတွင်းနေအစင်းခဏလေးမတ်တက်ရလိုက်ပြီ။မတ်တက်ရပြီတဲ့အချိန်ကဘာဖြစ်လဲ။ဒီကလေးကိုတင်းနေထက်ပြီးမတ်တက်ရခိုင်းပြီးတော့ဒွိနံအတ္တကုဒနံပခုံးနှစ်ဖက်တို့ဥပရိအထက်နဲ့ပရဂမီပင်ကြားတို့ကိုတတဝါပေး၍ကလေးကိုကျင်းနေမှလည်းမျိုးပမာဏအထိမတ်တရခိုင်းလိုက်ပြီးကလေးပခုံးပေါ်မှာပြင်းကျက်နှက်ချက်ခင်းလိုက်တယ်ခင်းလိုက်တော့ဒီကောင်အောက်ကိုရှိုးချလို့လေမရဘူးအပေါ်တက်လို့ရအောင်မလားမရဘူးအဲ့ပြင်းကျက်ပေါ်မှာမဖြစ်လဲဒေသန်တို့ပြင်းကျက်နှစ်ခုတို့ဥပရိသနဲ့ညီလေးတို့တဝက်တကရုံတို့ကထိုင်နေကြကုန်၍ပြင်းကျက်နှစ်ခုပေါ်မှာတကရုံတွေကဖိပြီးထိုင်ထားတယ်ထိုင်ထားလိုက်တော့ဒီကလေးကအောက်ကိုရှိုးချမယ်ဆိုလို့ရှိရင်လည်းဒီကောင်နဲ့လက်ပင်းကခံပြီးတော့သူရှိုးချလို့မရဘူးအပေါ်တက်မယ်ဆိုလို့ရှိရင်ပခုံးနဲ့ပြင်းကျက်နဲ့တိုက်ပြီးတော့အပေါ်တက်လို့ပေါ်ရသေးလားမရတော့ဘူးအဲဒီခါကျတော့မှမလုပ်လဲဒါလန်ပင်ခံနေတဲ့ထန်းရှင်စိတ်ဖြင့်ဒေသေဆံမင်းတို့ကိုလွန်စင်းသူနှုတ်ကြနေကုန်၏ဟာသာဓုခွန်နေပြီတဲ့နော်ကဲဘာလို့လဲဆိုတော့သူကထန်းရှင်နဲ့နှုတ်ပြီဘာဖြစ်လို့လဲတစ်ချိန်လုံးကသူကကြံထူတော်ခဲ့တဲ့အချိန်ကကအရှင်ဘုရားကျောင်းတရားကခေါ်ဆောင်လာတဲ့ဆက်တာဒီဖြင့်အရှင်ဖေရဲ့သံမင်းတွေကိုရိပ်ရှက်ရှင်းချက်ထမ်းကြီးနဲ့အရှင်ဖေရဲ့သံမင်းတွေကိုနှုတ်ခါကပုံပြီးမြတ်သေးတယ်သူကဒီလိုကျင်းချင်းပြအဲ့ဒီကံလေးကဘာဖြစ်လာလဲဖန်တီးလိုက်တဲ့အချိန်ခါမှာသူ့သံမင်းတွေကိုဓာတ်ချင်းရိပ်ရှက်ပေးမဲ့ပုဂ္ဂိုလ်ပေါ်မလာဘူးသူ့သံမင်းတွေကိုထမ်းကြီးနဲ့တပင်းစီတပင်းစီနှုတ်မဲ့ပုဂ္ဂိုလ်တွေသာပေါ်လာတယ်ထမ်းကြီးလေးနှစ်ခုပို့ပြီးတော့တပင်းတွေကိုတစ်ချောင်းစီနှုတ်ပြတယ်နော်အဲဒီလိုနှုတ်ကြတာဘာဖြစ်လဲအထနေတ္တမတ္တပိရောသောတနာယနိမတ္တဝပကမိတုအထဒုက္ခနေတ္တတ္ထောသဘုကဤမတ္တပိရောမိဘနာပတ္ထောဒီနေထောတကရုံတော့ကိုသောတနာယနှစ်ဖန်လုံးဟာနိမအတ္တဝဆွန်ဖြင့်ပင်ဖိဆွေပကမိတုဖက်ခွာသွားကြလေကုန်ပြီတဲ့နှစ်ဖန်ရှင်ပြတော့အားလုံးပဲတပိရောမတ္တရဲ့အင်းတပည့်တော်တို့ရဲ့အင်ကိုဆွမ်းကားကြတော်မူကြပါဆိုပြီးတော့လက်ဖန်အတွက်ဆန့်ရှင်ပြည့်ဖြစ်ပြီးတော့ပြန်သွားကြပြီ။ပြန်သွားလိုက်တဲ့အချိန်ကကြတော့မဖြစ်လေ။ဘုနာတိဝတိအာဇီဝကအိဟိကာမပဝိတိတမတိဝတိတုတံဝတိတုဘုနာတိဝတိနောက်တည်းနန္နေမုသောအလင်းရောက်သောအချိန်ကာလ၌အာဇီဝကတကယ်တော်တို့ကဘောအိုအချင်းအိဟိလာပြီးတော့ဓမ္မရွာတွင်သောဘုန်းတော်မှာပဝိတိတ်တမဆွမ်းကံဝင်းကြကုန်အိတိဤသောတန်ထောသဘုကကိုဝရင်းတို့ပြောဆိုကြနေကုန်ပြီ။ကဲငါချင်းလာပြီးတော့ဘယ်တို့ရွာချင်းဆွမ်းကံဝင်းကြမယ်ဆိုပြီးတော့သူ့ကိုခေါ်တယ်။ခေါ်လိုက်တော့ဘာဖြစ်လဲ။သောငိစ္စဒာတုံမေအဟံဤဒေဝဘိတာမိတိနာအိစီ။သောထောသဘုကကဓမ္မံရွာတွင်သောပဝိတိတ်တော်ဝရံချင်းခန္ဓာအိစီအလုံးမရှိဖြစ်နေ၏။သူကရွာထဲဝင်ဖို့ရန်သူသစ္စာတတ်မရှိဘူး။မရှိတဲ့အတွက်မဖြစ်လေ။ဒုံမေအရှင်ဖျားတို့ဒီကိစ္စတာကြွတော်မူကြပါကုန်။အဟံဖျားတပည့်တော်ဒီဤဒေဝဤကြောင်းအတွင်ထိုက်သားလေဘိဒ္ဓမင်းဖြစ်ပါအံ။အရှင်ဖျားတို့သာကြွပါ။တပည့်တော်ဒီကြောင်းထဲမှာပဲနေပြပြီဆိုပြီးတော့သူကပြန်ပြီးဒီလိုလျှောက်။လျှောက်လိုက်တဲ့အချိန်ကကျတော့အတ္တနံပုဏ္ဏပုဏ္ဏဝတ္တဝအနိစ္စမဏ္ဏဩဟာယအာဂမတို့အတ္တတို့ကနေနန္ထောသဘုကကိုပုဏ္ဏပုဏ္ဏအဖမ္မအတ္တဝတ္တဝလိုက်ဖို့ရန်ပြောကြပါတော့လည်းပဲ
အနိစ္စမနအလုံးမရှိဒီကိုဒီတော်တမင်းရာလီဖြစ်ဖြစ်ဟောဟာယသဘုကကိုထားခဲ့ဖြစ်အာဂမန်တို့ရွာတွင်တို့ကြွားသားကြလေကုန်၏ဒီဘံမြတ်စွာတော်ခေါ်ပါတယ်ခေါ်ပေမဲ့လေသူကဘယ်လိုမှရွာလေးကိုလိုက်ခြင်းနဲ့အစိတ်ထားမရှိဘူးမရှိတဲ့အတွက်သူထားခဲ့ပြီးတော့ရွာတွင်ကြွားသားကြပြီသောမီတင်တန်ခဏဘဝညတဘဝဆကုညပတရံဝိပရိတဘဩရုံစဥဘောဟိဟတ္တိအာလောဘအာလောဘကတဝကုဏ္ဏခာတိအတ္တဒုက္ခနိသောတိထသဘုကတိလည်းပဲတိတံထတကရုံတို့ဤကတဘဝရွာတွင်တို့ကြွားသည့်အဖြစ်ကိုညတဝတိရှိသည့်ဖြစ်ပေဝဇာကုတိယဝဇာကုတိဤဗတရံပညာကောဥပရိတဝဖွင့်၍ရှိရခြင်းလုံးကတော့သူတို့ကုတိတွေမှပညာတွေဖုံးထားပုံရတယ်မစင်စွန့်နဲ့များတော့နော်ဒါကြောင့်ဝဇာကုတိယဝဇာကုတိဤဗတရံပညာကောဥပရိတဝဖွင့်၍အရုံစက်ကျင်ကြီးတွင်တို့သတိ၍ဥဘောဟိဟတ္တိလက်နဖဲတို့ဖြင့်အာလောဘအာလောဘကတ္တဝါထမင်းလုံးထမင်းလုံးပြုလို့၍မလေးနော်ဂုထံမစင်ကိုခါတိခက်စားခဲ့ပြီလက်တဖဲတဲ့တောင်မှအာမရဘူးနှစ်ဖက်နှစ်ဖက်မှမှတို့ဘာလို့လဲထမင်းလုံးတဲ့ကိုတတိယကျထမင်းလုံးကလေးလှုပ်လှုပ်ပြီးတော့စားတယ်နော်စဉ်းစားကြည့်လားစဉ်းစားကြည့်လားနော်ရွာထဲမှာကောင်းကောင်းမွန်မွန်ပင်ဖြစ်ပြီးတွေးနေတဲ့ဒီစွမ်းကြတဲ့သူစားခြင်းနဲ့စိတ်ထားရှိသလားမရှိဘူးမစင်တွင်းနဲ့ဆင်းပြီးတော့လက်နဲ့ဖက်နဲ့တခါတဲ့အာရပါရတလုံးပြီးတလုံးတလုံးပြီးတလုံးစားတယ်နော်ဓမ္မဂရိကတော့ဟောတဲ့တရားဒီတရားမှသူကတော့အဲ့ဒီကစမင်းလုံးကြီးတွေကောင်းလို့ရရရွရွပြီးတော့ကိုစားတယ်လို့ပြောဟုတ်လားဒီတော့ကံတရားများကဘယ်လောက်ဆန်းကျင်လဲစဉ်းစားကြည့်တော့နော်နောက်တစ်ခုအာဇီဝကတတအန္တောကမတော့အာဟာရပိဟိနိတုအာဇီဝကတကရုံးတို့ကတတ္တထောသဘုကအဲ့ထက်အန္တကမ္မတောရောရင်းမှအာဟာရအာဟာရကိုပိဟိသိသို့ပုစေကြနေကုန်ပြီဒီသဘုကအဲ့ထက်ရောရင်းကြတော့တဲ့ကြံရုံးတွေကလည်းရောရင်းကနေပြီးတော့ဆုံးဖို့ပြေးလိုက်ပါတယ်တံပိလအိစီတံပိထုပို့ပေးတဲ့ဆုံးကိုလည်းကနအိစီအလိုမရှိပဲပို့လိုက်တဲ့ဆုံးနဲ့သူစက်ကြီးနဲ့စိတ်ထားမရှိဘူးစဉ်းစားကြည့်တာအကုသို့ကံမြင်ဘယ်တော့ကြောက်ဖို့ကောင်းလဲနော်ဉာဏ်ဉာဏ်တတနေခြင်းပါနှင်းရနဲ့ဆင်းရဲတတနေကြရသလားလေကြရဘူးကိုထူတော်ခဲ့တယ်ကြံမဲနော်ဒီကငါ့ကိုမလိုဘူးဆိုတာဟုတ်ဘူးတလားမဟုတ်ဘူးကိုထူတော်ခဲ့တယ်ကြံကကိုကိုမလိုမုန်းထားတဲ့ပုံကိုယ်ကြီးပေါ်လာအောင်ဖန်တီးပေးနေတယ်နော်ကြီးညို50သိတဲ့ပုံကိုယ်ဆိုရင်ကြီးညို50မဲ့ပုံကိုယ်ကြီးကဝိုင်းဝိုင်းလဲပြီးတော့နေတတ်ပါတယ်ဘာဖြစ်လို့လဲကြီးညို50သိတဲ့ကြံကြီးကိုသူကထူတော်ခဲ့တယ်မကြီးညိုတိုက်တဲ့ကံဒီကိုထူတော်ခဲ့တဲ့ပုဂ္ဂိုလ်ကမကြီးဆုံးတဲ့ပုဂ္ဂိုလ်တွေကလည်းအလတ်တူဝိုင်းဝိုင်းလဲမနေဘူးလားလဲနေတယ်နော်ဒါတတိရှိဖို့သိကောင်းတယ်ကဲခုနပုဏ္ဏဥစ္စာမန္တော်ပြိနာမေအိမိနာအထောလတ်တော်မေအဟာရောတိအဟာခုနပုဏ္ဏအဖမအထထောဥစ္စာမန္တော်ပြိစားဖို့ရန်ပြောဆိုပါတော်လဲပဲရွာတဲ့ကနေသုံးနေဆုံးဖို့လာပြီသုံးဖို့ဝေးပါဆိုပြီးတော့အတဏ္ဍတုကိုတောင်းမှန်းအတဏ္ဏပြောရင်ပြောပြီပြောတယ်လည်းမဖြစ်နဲ့နာမည်ဣမိနာအထောလတောမိအဟာရောတိအဟာဣမိနာဤသွန်ဖြင့်မေငါအာနအထောအလိုမရှိပါမေငါနိအဟာရောအဟာရကိုလတ်တော်ယသိအပြီးပါပြီဣတိဤသောအဟာပြောဆိုတတ်ဤဒီသွန်နေတော့ငါအလိုမရှိဘူးငါမှအဟာရတွေယသိပြီးဖြစ်ပါတယ်ဆိုပြီးတော့ဤစကားပဲသူကပြောပြောနေတယ်နော်ကဟန်လတ်တော်ဘယ်ကရတယ်လဲထပ်မိလိုက်ကြတာဣတိဝလတ်တော်ဒီမှာပဲရပါတယ်သူကဒီလိုပဲပြောတယ်ဒါကလေးကတော့တိရွယ်မီမထားဘူးလား။ဘာဖြစ်လို့တိရွယ်လဲ။တချင်းသူကန်းထူတော်စဉ်အချင်းကန်းကသူများတွေမတိအောင်အာဂန္ဓုကိုယ်တော်နဲ့သူနဲ့နှစ်ပါးချင်းသာတိအောင်လေးဝဲပြီးတော့ဒီကန်းကိုမထူတော်ခဲ့ဘူးလား။ထူတော်ခဲ့တယ်။ခုချိန်ကမှလည်းဒီလေးဝဲလို့နဲ့စိတ်ထားလေးကကပ်ပြီးပါမလာဘူးလား။ပါနေတယ်နော်။တတိထသတိထနော်။ဘဝတစ်ခုမှမွေးမြူထားတဲ့ကောင်းတဲ့တက်ကလည်းဘဝတစ်ခုအထိလိုက်ပါတတ်တယ်။ဘဝတစ်ခုမှမွေးမြူထားတဲ့မကောင်းတဲ့တက်တွေကလည်းဘဝတိုင်းဘဝတိုင်းမှာကပ်ပြီးတော့လိုက်နေတယ်နော်အဲဒီနေ့အဖြစ်ဒုတိယနေ့တတိယနေ့စောက်တာနေ့စသည်ဖြင့်နေ့တိုင်းနေ့တိုင်းဘယ်လိုပြန်ပြောတော့လဲဟာအဟံဣဒေဝဝိဇ္ဇာပဲငါဒီမှာပဲဖြစ်ပါမယ်မလိုက်တော့ပါဘူးဆိုပြီးသူကဒီလိုပဲရောရင်းတော့ဘူးရအဲ့လိုမရှိဘူးအလိုမရှိတော့မဖြစ်လဲအာမြုံကဒီကလည်းစဉ်းစားတယ်ဩဒီကတော့နေ့တိုင်းနေ့တိုင်းရောရင်းဝင်ဖို့ရအဲ့လိုမရှိဘူးငါတို့ကပို့လိုက်တဲ့ဆွမ်းကိုလည်းစားဖို့ရအဲ့တင်းကအလိုမရှိဘူးဒီညမှာပဲငါအဲ့အဟာရရပါတယ်ဆိုပြီးဒီစကားပဲသူကပြောနေတယ်ဒင်းဗာများလှုပ်နေတယ်လဲဆိုတို့တင်းကိုစုံစမ်းမှတော်တော်မယ်ဆိုပြီးတော့ရွာတဲ့ဝိညာဉ်အောင်ဆောင်ပြီးတော့တပတ်နှစ်ပတ်ကလှည့်ပြီးကျန်ရခဲ့တဲ့ကြောင်းအတွင်းမှာနော်ကျန်ပြီးတဲ့အချိန်ကကြတော့မှဘာလို့လဲ
နောက်မှလိုက်တဲ့ပုံစံအနေအဖြစ်နော်ဘုံအောင်ပြီးနေလိုက်တယ်ဘုံအောင်ပြီးနေလိုက်တဲ့အချိန်ကကျတော့ဟာဒီအာဇီဝကတက်ကြလို့နေတော့အကုန်လုံးသွားပြီဆိုတော့ယူဆချက်ဖြင့်သူကရှင်းနေတယ်ပဲမစင်တွင်းနဲ့ဆင်းပြီးတော့မစင်တွေတဝက်ကျုံးပြီးတော့စားပြန်တယ်နော်စားလိုက်တဲ့အချိန်ကကျတော့ဖမ်းလို့ပြီးသွားပြီဖမ်းပြီးတဲ့အချိန်ကကျတော့ဗာအာဇီဝကဆရာကြီးတွေကိုအကျိုးကြောင့်ပြောပြတော့လို့ဒီနေရာမှာထားလို့တော့မတော်တော့ဘူးဆိုပြီးသူ့ကိုမောင်းထုတ်လိုက်မောင်းထုတ်လိုက်တော့မရောက်သွားတယ်ဆိုတော့ရာဇယုံမျိုးရွာလူရွာသားမြို့သူမြို့သားတွေမစင်စွန့်တဲ့ကြောက်ဖြာကြီးတခုမြို့ပြင်ဘက်မှာရှိတယ်။အဲဒီကြောက်ဖြာကြီးမှာတို့သွားပြီးတော့နေရပြန်တယ်။နေလိုက်တော့လည်းပုံစံမှန်ကဘယ်လိုဖြစ်လဲ။ခြေတော်တစ်ချောင်းအသာမြည်ကြီးမှာထောက်တစ်ချောင်းကလူပေါ်တင်ပြီးတော့မော့ပြီးတော့နေရသူ့ကိုမေးလိုက်တော့လူပါလဲလေပဲစားတယ်သူဘာမှမစားဘူး။ဒီပုံစံစနစ်ဖြင့်သူကကျောင်းလုံးထုတ်ပြီးနေလိုက်တာအင်္ဂါတိုင်းမကရာတိုင်းကျသားတွေကလည်းတလတစ်ခါလူလာလာပြီးပူဇော်ပါတယ်။ဘုရားပြိမဲ့လည်းသူကတမန်မြတ်ကလေးနဲ့အဲ့ဒီပူဇော်တဲ့အဟာရတွေကိုတို့တို့ပြီးကုသိုလ်ရအောင်ဆိုပြီးနည်းနည်းတော့တို့ပြလိုက်တယ်ဒီလောက်ပဲညံ့ညံ့ကြရင်အဲ့ဒီရာဇဝင်မျိုးသူမျိုးသားတွေစွန့်နေတဲ့ဒီမစင်ကိုပဲစားအဲ့ဒီလိုနဲ့နေလိုက်တာနှစ်ပေါင်းတော်ကြာတော့ပါလေနှစ်ပေါင်း50ဝန်းကျင်လောက်ကြာမယ်လို့တော့ခမန်းရပါတယ်နော်တစ်ချိန်လောကမှာဘုရားရှင်နဲ့ပွင့်လာပြီတော်တော်လေးဘုရားရှင်နဲ့ပွင့်လာတာတော်တော်လေးကြာညုံးတော့တဲ့အချိန်လို့ယူဆရပါတယ်အဲ့ဒီအချိန်ကကြတော့မှလောကကြီးရှုလိုက်တဲ့သဘုကကြီးချွတ်တန်းဝင်မဲ့နေ့မြင်ပြီးအဲ့ဒီခါကျတော့ဘုရားရှင်သွားပြီးချွတ်လိုက်တဲ့အခါမှာချွတ်တန်းဝင်သွားတယ်အဲ့ဒါတခုကြီးသွားတယ်။ဒီတော့ဒီနေရာမှာဘုန်းကြီးပြောနေတာကတော့ယဟန်နဲ့ဖြစ်နေတဲ့ဗာရမီမျိုးစင်ကောင်းနေကိုဘာကတ္တဗဘုရားရှင်လက်ထက်ကသူတို့ထူထောင်ခဲ့တာတော့မှန်ပါတယ်နော်။ဝိပဿနာပိုင်းမှာပဲရှင်နေတိစိုက်တယ်ဆိုတာအတိအကျမပြောနိုင်နိုင်မဲ့လို့ဘုရားရှင်ကြွပြီးတရားဟောလိုက်တဲ့အခါအဲ့ဒါတခုတိုင်အောင်ချွတ်တန်းဝင်နေတယ်ဆိုတော့သူရဲ့ဝိပဿနာရှင်းရှင်းနေတာလေအရဏဘုရနိုင်လောက်အောင်အာဇီသောမိယာဥပနိဒ္ဒသတ္တိဖြင့်ယေဇူးပြုပေးနေတယ်ဆိုတာကတော့သင်ချားနေတယ်နော်အဲဒါဒီလောက်ပုဂ္ဂိုလ်တဦးတော်မှယဟန္တာဖြစ်မဲ့ဘဝမှာကုလို့သင်ရဒုက္ခအတိတွေ့ရနေတယ်ဆိုရင်ဒီအိဋ္ဌမေသရိယတရားစုကြောင့်ဒီလိုသင်ရဒုက္ခအတိကိုတွေ့ရတယ်ဆိုရင်ဒီလိုအိဋ္ဌမေသရိယတရားစုတွေကိုယောဂီလက်ခံထားဖို့တော်ပါမလားမတော်ဘူးနော်ဒါသင်္ခါရတွေကိုမိမိတို့ထပ်ထပ်ဖို့လိုတယ်ပြုပြင်ပြောင်းလဲပြီးထပ်ထပ်ဖို့တော့မလိုဘူးလားလိုပါပါတယ်အလားတူပဲဘုန်းကြီးဒီနေရာမှာမေသရိယနဲ့ပတ်သက်ပြီးနောက်ထပ်ဝိထုတခုဘုန်းကြီးထပ်ဟောဖို့ရည်ရွယ်ထားတယ်အဲဒါမေသရိယနဲ့ပတ်သက်ပြီးဟောမဲ့ဝိထုကတော့မနည်းကပြောခဲ့တဲ့အရှင်မမောက္ခလကိစ္စကိုတောင်းကခြင်းတဲ့အချိန်ခါမှာမြင်ရတဲ့ပိဋ္ဌာရီတဲ့မှာမွေပိဋ္ဌာတခုပါပဲဒီမွေပိဋ္ဌာကတော့ဇာယပြောမယ်ဆိုလို့ရှိရင်တော့သူကခေါင်းကတော့လူကောင်းပုံကရံပဲကိုယ်လုံးကတော့မွေပုံကရံပဲဒီပိဋကမှာသူကအလျားယူဇနာဒင်ဇဝေတိယောဇနီက25ယူဇနာရှိတယ်ဆိုပြီးတော့သူကဒီလိုဖော်ပြထားတယ်နော်မိန်မ200ကျော်လောက်ရှိမဲ့ကိုယ်ခန္ဓာကြီးပဲနော်အဲဒီမှာသူ့မှာထူးခြားနေတာကဘာလဲဆိုတော့တတတိသာတောဥဒိတာအဂိဇလာယာဝနိခုတ္တခေသံတိတတထိုမွေပိဋကဤတိသာတောဥခေါမဥဒိတာထမြောက်၍လာတော့အဂိဇလာမိတော့မိခယံတိယဝနင်ဂௌထအမိပြာသို့တိုင်အောင်ကိသံတိသွား၍နေကြလေကိုဤ။ခေါင်းကနေပြီးတော့ထပြီးတောက်လောင်လာတဲ့မိဟေကအမိပြာအတိတောက်ချောင်လောင်သွားတယ်။နင်ဂௌထတောဥဒိတအဂိဇလယဝတိတာနင်ဂௌထတောအမိနာဥဒိတထ၍လောင်ကြတဲ့အဂိဇလမိတော့မိလျံတို့သည်ယဝတိတာဥကောင်းသို့တိုင်အောင်ကိသံတိသွား၍နေကြလေကိုဤ။အမိကစပြီးလောင်လိုက်တဲ့မိတွေကလည်းခေါင်းတိုင်အောင်လောင်နေတယ်နော်မေဇေတိတတောဥဒိတတွေပတ္တာနေကိသံတိအလဲကလောင်လာတဲ့မိတွေကလည်းခေါင်းပိုင်းအထိလောင်လာလဲရှိတယ်အမိပိုင်းအထိလောင်သွားတာလည်းရှိတယ်နော်ဒွိဟိပတိဟိဥဒိတမေဇေဩတဟံတိနံပါတ်နှစ်ဖက်ကနေပြီးတော့လောင်လာတဲ့မိတွေကလည်းအလဲမှလာပြီးတော့ပေါင်းစုဆုံးသီးကြတယ်ဘယ်တော့ပူမယ်ဆိုတာစဉ်းစားကြည့်နော်သိသလားမသေးဘူးနော်လူအမှုတို့ကလည်းမကုံသေးတော့မသေးဘူးအဲ့ဒီပုံစံစနစ်အဖြစ်ဆင်းရဲဒုက္ခကောင်းကင်မှာခံရတဲ့ပိဋကကိုအရှင်မမောက္ခလကိုရောမြတ်ကမြင်တဲ့အကြောင်းဖျားရှင်မှာရှင်လက္ခဏာကိုပြန်ပြီးတင်ပြလျှောက်ထားနော်အဲ့ဒီလိုတင်ပြလျှောက်ထားလိုက်တဲ့အချိန်ခါမှာဘုရားရှင်ကဒီမွေပိဋကရဲ့ရှင်းပြအောင်အောက်မေပဲဇာလန်းလေးကိုဟောပြပါတယ်နော်အတိတ်ဘဝတစ်ခုမှာဒီမွေပိဋကကဗာရဏီပြည်မှာပုဂ္ဂိုလ်တူဖြစ်ခဲ့ပါတယ်နော်ပုဂ္ဂိုလ်တူဖြစ်ခဲ့တော့သူကဘာလုပ်တယ်လဲဘာနေပြီးကိုအမိပြုတ်ပြီးတော့သူကမြေကမ်းပန်းမှာသရင်သုံးတော်မူတဲ့အရှင်ပြည့်စေကဗုဒ္ဓတပါးရှိပါတယ်အဲဒီတော့ဒီအရှင်ပြည့်စေကဗုဒ္ဓတပါးက
သီရမုံကြောင့်လည်းဆောက်ပြီးတော့ဒီဉာဏ်ကမြင့်ကမ်းပါမှာတရင်သုံးနေတဲ့အချင်းဖြစ်တယ်တရင်သုံးပြီးတဲ့အချင်းကမှာရှင်ပြည့်စေကဗုဒ္ဓကလည်းဗာရဏီမျိုးတွင်းကိုနေ့စဉ်လလုံးဆုံးကကြွတော်မူပါတယ်ဆုံးကကြွတဲ့အချင်းကကြတော့မျိုးလူမျိုးသားတွေကနန်းတဲ့အခါမှာညအခါမှာပန်းစီမီတွေလည်းဆွဲပြီးတော့အရှင်ပြည့်စေကဗုဒ္ဓကိုဖူးမြော်ကြတော့ကိုစိတ်ကခံစားဖို့ဆိုပြီးလာကြတယ်လာကြလိုက်တဲ့အချင်းကကြတော့ဘာဖြစ်လဲဗာရဏီပြည်သားဖြစ်တဲ့ယောက်ျားတစ်ယောက်ကအဲ့ဒီအရှင်ဘိဇေကဗုဒ္ဓထံကိုမြို့သူမြို့သားတွေသွားနေတဲ့လမ်းကိုအမိပြုပြီးတော့သူကလမ်းတစ်ခုတီထောင်ပြီးတော့လှုပ်တယ်